อนันตโกษิณพญาทခင်อีนกบัตรตอมะโกให้ยุปะจินมะอีสาญ่นบ่าว အတုမရှိဖျားသခင်ကိုရိုတိုင်းတဲ့ဖျားသခင်ဤအခွင့်အာဏာတဲ့အောက်ပါနှုတ်ကပတ်တော်များသည်ဖျားသခင်ဤဩဇာအာဏာကိုသိရေးအတွက်မရှိမဖြစ်ဖြစ်ပြီးသူတို့ဤအတိတ်ဘယ်ကိုအောက်တွင်ရှိသည့်မိဒ္ဓဟာရပြုလုပ်ခြင်းတွင်ဖော်ပြထားသည်ကျမ်းပိုက်ကိုဆက်လက်ဖတ်ကြစို့ လေစာတန်အတွက်ဖျားသခင်၏အမိန်ယောဘအခန်းကြီးနှင့်အခန်းငယ်6ထိုအခါယေဟောဝါကစာတန်အားသူသည်သင်လက်ထဲ၌ရှိ၏တို့ရရင်သူ၏အသက်ကိုခြံထားလောဟုမိန့်တော်မူ၏စာတန်သည် ဖန်ဆင်းရှင်ဤဩဇာအာဏာကိုမြည်သည့်အခါမျှမကြော်လုံဝင့်ပေ။ဤအတွက်ကြောင့်အရာအားလုံးသည်စနစ်တကျအသက်ရှင်နေထိုင်ကြသည်။ဤသည်မှာယောဘဝတ္ထုမှာကောက်နှုတ်ချက်ဖြစ်သည်။ဤနှုတ်ကပတ်တော်များတဲ့တွင်သူသည်ဆိုသည်မှာယောဘကိုရည်ညွှန်းသည်အတူကျုပ်ဖြစ်တော်လဲ ဤစာကြောင်းသည်အကြောင်းအရာများစွာကိုရှင်းလင်းစေသည်။ဝိညာဉ်လောကတွင်ဖျားသခင်နှင့်စာတန်ကြားကခွန်းတုံဖလဲမှုတစ်ခုကိုဖော်ပြပြီးဖျားသခင်ဤနှုတ်ကပတ်တော်ဦးတည်ပြောနေသူမှာစာတန်ဖြစ်သည်ဆိုသည်ကိုပြောဤ။ဖျားသခင်ကအဘယ်အရာကိုသေသေးချာချာပြောခဲ့သနည်းဆိုသည်ကိုမှတ်တမ်းတင်ထားသည်။ဖျားသခင်ဤနှုတ်ကပတ်တော်တို့က စာတန်အတွက်အမိန့်နှင့်ခိုင်းစေချက်များဖြစ်သည်။ဤအမိန့်ဤအသေးစိတ်အချက်လက်ကယောဘ၏အသက်ကိုချမ်းသာပေးရန်နှင့်ယောဘအပေါ်တွင်စာတန်၏ပြုမူပုံနှင့်ပတ်သက်ပြီးဖျားသခင်သတ်မှတ်ထားသည့်စီးရိုးနှင့်ဆက်နွယ်သည်။စာတန်ကယောဘ၏အသက်ကိုချမ်းသာပေးရပေမည်။ဤဝတ်ကြမှသင်ယူလေ့လာရသည့် ပထမဆုံးအရာကဤနှုတ်ကပတ်တော်များသည်ဖျားသခင်ကစာတန်ကိုပြောသည်နှုတ်ကပတ်တော်များဖြစ်သည်ဆိုခြင်းပင်ဖြစ်သည်။ယောဘဝတ္ထုဤမူရင်းစာသားများအရယင်းကဤကဲ့သို့သောနှုတ်ကပတ်တော်များဤနောက်ခံအားငါတို့ကိုပြောပြသည်။စာတန်ကယောဘကိုစွပ်စွဲခြင်းခဲ့သည်။ထို့ကြောင့်စာတန်က သူကိုသွေးမဆောင်ခင်တွင်ဖျားသခင်၏သဘောတူညီမှုကိုရယံလိုခဲ့သည်။ယောဘကိုသွေးဆောင်ရန်စာတန်၏တောင်းဆိုမှုကိုခွင့်ပြုရာတွင်ဖျားသခင်ကစာတန်ကိုဤသဘောတူညီချက်ကိုပြောဆိုခဲ့သည်။ယောဘသည်သင်လက်ထဲ၌ရှိ၏။တို့ရာတွင်သူ၏အသက်ကိုခြံထားလောဟုမိန့်တော်မူ၏။ဤနှုတ်ကပတ်တော်များ၏ သဘောတဘာဝကညီတို့နီရှင်တို့မှာခိုင်းစေချက်တစ်ခုအမိန့်တစ်ခုဖြစ်သည်ဆိုခြင်းမှာရှင်သည်ဤစကားလုံးများ၏သဘောကိုနားလည်ပြီးလျှင်ဤအမိန့်ကိုထုတ်သည့်သူသည်ဖျားသခင်ဖြစ်ပြီးဤအမိန့်ကိုခံယူကနားခံသည့်သူကစာတန်ဖြစ်သည်ကိုသင်နားလည်ရမည်ဤအမိန့်တွင်ဖျားသခင်နှင့်စာတန်ကြားရှိဆက်ဆံရေးမှာ ဤနှုတ်ကပတ်တော်များကိုဖတ်သည့်သူတိုင်းအတွက်သိတာထင်ရှားလာ၏ဆိုသည်ကိုပြောเสียရမလိုပေ။ဟုတ်ပေ၏။ဤသည်မှာဝိညာဉ်လောကတွင်ရှိသောဖျားသခင်နှင့်စာတန်ကြားမှဆက်ဆံရေးလည်းဖြစ်သည်။ကျမ်းပိုက်ထဲတွင်ဖျားသခင်နှင့်စာတန်ကြားကခွန်းတုံဖလှယ်ခြင်း၏မှတ်တမ်းများတဲ့တွင်ဖော်ပြထားသည့်ဖျားသခင်၏ဝိသေသလက္ခဏာနှင့်အစဉ်အတန်းနှင့် စာတန်၏ခြားနာချက်ကယခုချိန်ထိတိကျသည့်ပုံဥပမာနှင့်စာသားမှတ်တမ်းတစ်ခုဖြစ်ပြီးလူသားတို့သင်ယူနိုင်သည့်ဖျားသခင်၏ဝိသေသလက္ခဏာနှင့်အစဉ်တန်းနှင့်စာတန်တို့ကြားက
ထင်ရှားသည့်ခြားနာချက်ပင်ဖြစ်သည်ဤနေရာတွင်ဤနှုတ်ကပတ်တော်များ၏မှတ်တမ်းကဖျားသခင်ဤဝိသေသလက္ခဏာနှင့်အစဉ်တန်းပေါ်လူသားဤသိမြင်မှုနှင့်ပတ်သက်ပြီးအရေးကြီးသည့်မှတ်တမ်းတစ်ခုဖြစ်သည်ဟုငါဆိုရပေမည်ထို့ပြင်ဖျားသခင်နှင့်ပတ်သက်သည့်လူသားဤသိမြင်မှုတို့အရေးကြီးသည့်အချက်အလက်များပါဝင်သည်ဝိညာဉ်လောကတွင်ဖန်ဆင်းရှင်နှင့်စာတန်ကြားမှဤခွန်းတုံဖလှယ်ခြင်းမှတဆင်လူသားသည်ဖန်ဆင်းရှင်၏ဩဇာအာဏာတွင်နောက်ထပ်သီးသန့်အချက်တစ်ခုကိုနားလည်နိုင်လိမ့်မည်ဤနှုတ်ကပတ်တော်များသည်ဖန်ဆင်းရှင်၏အတုမရှိသည့်ဩဇာအာဏာအတွက်နောက်ထပ်သက်သေခံခြင်းတစ်ခုဖြစ်သည်အပြင်ပန်းအားဖြင့်ဤရာတို့သည်ယေဟောဝါဘုရားသခင်နှင့်စာတန်ကြားကခွန်းတုံဖလှယ်ခြင်းဖြစ်သည်သူတို့၏အနှစ်သာရကယေဟောဝါဘုရားသခင်စကားပြောသည့်သဘောထားဖြစ်ပြီးသူစကားပြောသည့်အနေထားကစာတန်၏အထက်တွင်ဖြစ်သည်တနည်းအားဖြင့်ဆိုသောယေဟောဝါဘုရားသခင်ကစာတန်ကိုအမိန့်ပေးသည့်လေသံနှင့်ခိုင်းစေခြင်းဖြစ်ပြီးစာတန်ကိုမြည်သည်ကိုလောက်ရမည်မည်သည်ကိုမလုပ်ရာယောဘကသူ့လက်ထဲတွင်ရှိနှစ်ပြီဖြစ်သည်ယောဘကိုလှုပ်ချင်သလိုလှုပ်၍ရသည်တို့ရာတွင်သူ၏အသက်ကိုကမယူရစသည်တို့အားစာတန်ကိုပြောနေခြင်းဖြစ်သည်နောက်ခံအကြောင်းရင်းမှာယောဘကစာတန်၏လက်ထဲတွင်ရှိတော်လဲသူ၏အသက်အားစာတန်ကိုပေးမထားပေဖျားသခင်ကခွင့်မပြုပါကဘုရားသခင်ဤလက်ထဲမှာမြည်သူမြယောဘဤအသက်ကိုမရှူနိုင်ပေ။ဘုရားသခင်ဤသဘောထားကစာတန်ပေါ်ဤအမိန့်ပေးချက်တွင်ရှင်းရှင်းလင်းလင်းဖော်ပြထားသည်။ဤအမိန့်ပေးချက်သည်ယေဟောဝါဘုရားသခင်ကစာတန်ကိုစကားပြောသည့်အစစ်အနေထားကိုလည်းထင်ရှားဖွင့်ပြသည်။ဤနေရာတွင်ယေဟောဝါဘုရားသခင်သည်အလင်းလေအရာအားလုံးနှင့်တရှိတတဝါအားလုံးကိုဖန်ဆင်းသည့်ဖျားသခင်၏နေရာအရာအားလုံးနှင့်တရှိတတဝါအားလုံးတို့ပေါ်တွင်အချုပ်ချာအာဏာကိုကိုင်ဆောင်ထားသည့်ဖျားသခင်၏နေရာတွင်ရက်တီနေုံနှင့်မကပဲလူသားမျိုးနွယ်ကိုအုပ်ချုပ်သည့်မရဏနိုင်ငံကိုအုပ်ချုပ်သည့်တရှိအားလုံး၏တေခြင်းရှင်ခြင်းကိုထိန်းချုပ်သည့်ဖျားသခင်အဖြစ်လဲရက်တီသည်ဝိညာဉ်လောကတွင်ဖျားသခင်မှလွဲပြီးမြည်သူကစာတန်ကိုဤကဲ့သို့သောအမိန့်မျိုးပေးရသည်။ထို့ပြင်ဖျားသခင်ကစာတန်ထံအဘယ်ကြောင့်သူ့အမိန့်ကိုကိုယ်တိုင်ထုတ်ခဲ့ခြင်းဖြစ်သည်။ယောဘ၏အသက်အပါဝင်လူသား၏အသက်ကိုဖျားသခင်ကထိန်းချုပ်သောကြောင့်ဖြစ်သည်။ဖျားသခင်ကစာတန်ကိုယောဘ၏အသက်ကိုထိခိုက်ရန်သို့မဟုတ်ယူဆောင်ရန်ခွင့်မပြုပေ။ဆိုလိုသည်မှာဖျားသခင်ကစာတန်ကိုယောဘအားသွေးဆောင်ရန်ခွင့်မပြုမီတွင်ဤကဲ့သို့သောအမိန့်ကိုတေချာထုတ်ရန်ဖျားသခင်ကတတိယပြီးယောဘ၏အသက်ကိုမယူရန်စာတန်ကိုနောက်တစ်ခါအမိန့်ပေးသည်။စာတန်ကဖျားသခင်၏ဩဇာအာဏာကိုမြည်သည့်အခါမှမကျော်လွန်ရဲသည့်အပြင်ဖျားသခင်အမိန့်နှင့်အထူးမိန့်ကြားချက်များကိုတေချာနားထောင်ပြီးနာခံခဲ့သည်မြည်သည့်ခါမှမဖောက်ဖျက်ရဲပေထို့အပြင်ဖျားသခင်အမိန့်များကိုလည်းထင်းသလိုမပြောင်းလဲရဲပေဤရာတို့သည်ဖျားသခင်ကစာတန်အတွက်ချမှတ်ထားသည့်အကန့်အသတ်များဖြစ်သည်ထို့ကြောင့်စာတန်ကဤအကန့်အသတ်များကိုမြည်သည့်ခါမှမဖောက်ဖျက်ရဲပေ။ဤသည်မှာဖျားသခင်ဤဩဇာအာဏာဤတကိုးအစွမ်းမဟုတ်ပေလော။ဤသည်မှာဖျားသခင်ဤဩဇာအာဏာဤတတ်သိခံခြင်းမဟုတ်လော။ဖျားသခင်ပေါ်မြည်တို့ပြုမူရမည်။ဖျားသခင်ကိုမြည်တို့မြင်ရမည်ဆိုသည့်နေရာတွင်စာတန်ကလူသားမျိုးနွယ်ထက်ပိုရှင်းလင်းသည့်နားလည်မှုရှိထားသည်ထို့ကြောင့်ဝိညာဉ်လောကတွင်စာတန်က
ဖျားသခင်ဤဩဇာအာဏာနှင့်အဆင့်အတန်းကိုအလွန်ရှင်းရှင်းလင်းလင်းမြင်ပြီးဖျားသခင်ဤဩဇာအာဏာဤတကိုးစွမ်းနှင့်သူဤဩဇာအာဏာနောက်ကအခြေခံသဘောတရားများကိုလေးနက်စွာအသိမှတ်ပြုသည်ဤအရာများကိုစာတန်သည်လိလိယူမရှုရဲတကဲ့သို့မြည်သည့်ဤနည်းများမချိုးဖောက်ရဲပေသို့မဟုတ်ဖျားသခင်၏ဩဇာအာဏာကိုကျော်လွန်သည့်အရာတစ်ခုမျှမလုပ်ရဲပေ။ဖျားသခင်၏အမျက်ဒေါသကိုမြည်သည့်နီးလန့်နှင်းမျှစိတ်မခေါ်ရဲပေ။စာတန်၏သဘောတဘာဝမှာစိုးရုပ်ပြီးမောက်မာတော်လဲ။စာတန်သည်ဖျားသခင်ကသူ့အတွက်ချမှတ်ထားသည့်စီးများနှင့်အကန့်အသတ်များကိုတကားမျှမဖြတ်ကျော်ရဲပေ။နှစ်တန်ပေါင်းများစွာကြာသည့်ဤစီများကိုတိတိကျကျလိုက်နာခဲ့သည်ဖျားသခင်ပေးအပ်သည့်ခိုင်းစေမှုနှင့်အမိန်နိုင်ကိုလိုက်နာပြီးမြည်သည့်ခါမျှစီးမကျော်ရဲ့ပေစာတန်သည်အန္တရာယ်ရှိတော်လဲအကျင့်ပျက်စီးသည့်လူသားမျိုးနွယ်ထက်ပိုပြီးပါနေသည်၎င်းသည်ဖန်ဆင်းရှင်၏ဝိသေသလက္ခဏာကိုသိပြီးသူ၏ကိုယ်ပိုင်စီးမြင့်များကိုသိသည်စာတန်၏ကျုံးနွန်သည့်အပြုမူများမှတဆင့်ဖျားသခင်၏ဩဇာအာဏာနှင့်တကိုးတို့သည်စာတန်ကကြော်လွန်၍မရနိုင်သည့်ကောင်းငင်ပုံနှင့်ဆိုင်သည့်အမိတ်ထုတ်ပြန်ချက်များဖြစ်သည်ကိုမြင်နိုင်လိမ့်မည်။အရာအလုံးကိုပြောင်းလဲပြီးအစီစဉ်တကျပွားများစေသည့်ဖျားသခင်တည်ထောင်ထားသည့်လမ်းကြောင်းတွင်တွင်လူသားတို့အသက်ရှင်ပြီးမျိုးပွားနိုင်သည့်မြည်သည့်လူပုဂ္ဂိုလ်သို့မဟုတ်အရာဝတ္ထုများဤမိန့်ကိုနှောက်ရှက်နိုင်စွမ်းမရှိသည့်မြည်သည့်လူပုဂ္ဂိုလ်သို့မဟုတ်အရာဝတ္ထုများဤနိယာမကိုပြောင်းလဲနိုင်စွမ်းမရှိသည်မှာဖျားသခင်ဤအတုမရှိခြင်းနှင့်ဩဇာအာဏာကြောင့်ဖြစ်သည်အကြောင်းမှာသူတို့အားလုံးသည်ဖန်ဆင်းရှင်ဤလက်မှလာပြီးဖန်ဆင်းရှင်၏အမိန့်နှင့်ဩဇာအာဏာမှလာသည့်အတွက်ဖြစ်သည်ဖန်ဆင်းရှင်၏ဝိသေသလက္ခဏာရှိသည့်ဖျားသခင်သာလျှင်အတုမရှိသည့်ဩဇာအာဏာကိုပိုင်ဆိုင်လိမ့်မည်စာတန်၏ထူးခြားသည့်ဝိသေသလက္ခဏာသည်အမျိုးမျိုးသောအကြောင်းအရာများနှင့်ဆက်ဆိုင်သည့်၎င်း၏ထင်ရှားပြသခြင်းပေါ်တွင်လူအများကိုအလွန်စိတ်ဝင်စားစေခဲ့သည်စာတန်ကနမိတ်လက္ခဏာများကိုပြသနိုင်စွမ်းရှိပြီးလူသားတို့အနေနှင့်မဖြစ်နိုင်သည့်အရာများကို၎င်းကလုံနိုင်စွမ်းရှိသည့်အတွက်ကြောင့်ဖျားသခင်ကဲ့သို့ဩဇာအာဏာကိုစာတန်ပိုင်ဆိုင်သည်ဟုယုံကြည်သည့်လူအများပြပင်ရှိသည်ထို့ကြောင့်လူသားမျိုးနွယ်သည်ဖျားသခင်ကိုကိုးကွယ်ခြင်းဖြင့်သူ့နှလုံးသားထဲတွင်စာတန်တွက်လဲနေရာတနေရာခြံထားကစာတန်ကိုဖျားအနေနှင့်ပင်ကိုးကွယ်ကြသည်ဤလူများသည်တနာစရာကောင်းတဲ့သို့ဆက်ဆုပ်ယွန်ရှာပွေလဲဖြစ်သည်သူတို့၏မတိနားမလဲမှုကြောင့်တနာစရာကောင်းပြီးသူတို့၏မိစ္ဆာဒိဋ္ဌိအယူနှင့်ပင်ကိုဆိုးရုပ်သည့်အနှစ်သာရကြောင့်ဆက်ဆုပ်ယွန်ရှာပွဲဖြစ်သည်ဤနေရာတွင်ဩဇာအာဏာကအဘယ်အရာဖြစ်သည်မြည်သည့်အသွင်ဆောင်သည်အဘယ်အရာကိုကိုးစားပြုသည်ဆိုခြင်းအားသင်တို့ကိုအသိပေးရန်လိုအပ်သည်ဟုငါခံစားရသည်ရေဘူးရအဖျင်ပြောရလျင်ဖျားသခင်ကိုရော်တိုင်းကဩဇာအာဏာဖြစ်ပြီးဖျားသခင်၏ဩဇာအာဏာသည်သူ၏ထူးမြတ်မှုနှင့်အနှစ်သာရကိုသင်္ကေတပြုသည်ဖျားသခင်ကိုယ်တော်တိုင်၏ဩဇာအာဏာသည်ဖျားသခင်၏အဆင့်တန်းနှင့်ဝိသေသလက္ခဏာကိုကိုးစားပြုသည်ဤနေရာတွင်၎င်းကိုယ်တိုင်ကဖျားဖြစ်သည်ဟုစာတန်ပြောရဲ့သလားမိမိသည်အရာအလုံးကိုဖန်ဆင်းပြီးအရာအလုံးအပေါ်တွင်အချုပ်ချာအာဏာကိုကင်ဆောင်ထားသည်ဟုစာတန်ပြောရဲ့သလားမည်သို့လျှင်ပြောရဲမည်နီ၎င်းသည်အရာအားလုံးကိုဖန်ဆင်းရန်မတက်စွမ်းနိုင်ခြင်းကြောင့်ဖြစ်သည်ယနေ့ထိ
ဖျားသခင်ဖန်ဆင်းခဲ့သည့်အရာတစ်ခုခုကို၎င်းမပြုလုပ်ခဲ့ဘူးပဲအသက်ပါဝင်သည့်အရာတစ်စုံတစ်ရာကိုတကားမျှ၎င်းမဖန်ဆင်းခဲ့ပေဖျားသခင်ဤဩဇာအာဏာ၎င်းတွင်မရှိသောကြောင့်ဖြစ်သည်သူသည်ဖျားသခင်ဤအစင်တန်းနှင့်ဝိသေသလက္ခဏာကိုမြည်သည့်ခါမျှပိုင်ဆိုင်နိုင်မည်မဟုတ်ပေဤသည်ကို၎င်း၏အနှစ်သာရဖြင့်သတ်မှတ်ထားသည်၎င်းသည်ဖျားသခင်ကဲ့သို့တကိုးရှိသလောမြည်သို့ရှိမည်နီစာတန်၏လောက်ရံများနှင့်စာတန်ဖော်ပြသည့်နမိတ်လက္ခဏာများကိုမြည်သို့ခေါ်ကြသည်နီတကိုးလောဩဇာအာဏာဟုခေါ်၍ရနိုင်သလောမြည်သို့ရနိုင်မည်နီစာတန်ကမကောင်းမှုရေးစည်းကြောင်းကိုညွန်ကြားသည်ဖျားသခင်ဤလှုပ်ဆောင်ချက်တိုင်းကိုနှောက်ယှက်သည်ထိခိုက်သည်ကြားဝင်သည်လွန်ခဲ့သည့်နှစ်ထောင်ပေါင်းချို့တွင်လူသားမျိုးနွယ်ကိုဖျက်ဆီးခြင်းနှင့်အလွဲသုံးစားပြုလုပ်ခြင်းလူသားသည်တေမင်းရိပ်လွှမ်းမိုးသည့်ဂျိုင်ဝမ်းစီကိုရှောက်သွားစေရန်လူသားကိုစိုးရုပ်မှုသို့ဖျားသခင်ကိုငြင်းပယ်မှုသို့ရောက်အောင်မြားခေါ်ခြင်းလှည့်စားခြင်းတို့မှလွဲ၍စာတန်သည်လူသားထံမှလေးစားမှုချီးမွမ်းမှုချစ်ခင်မြတ်နိုးမှုတို့အနှဲငယ်မြပင်ထိုက်တန်သည့်အရာတစ်ခုခုလုပ်ခဲ့ဘူးသလားစာတန်ကဩဇာအာဏာနှင့်တကိုးစွမ်းကိုပိုင်ဆိုင်သည်ဆိုလျင်လူသားမျိုးနွယ်သည်ထိုအရာများအားဖြင့်ပျက်စီးခြင်းကိုရောက်မလောအကယ်၍စာတန်သည်ဩဇာအာဏာနှင့်တကိုးကိုပိုင်ဆိုင်သည်ဆိုလျင်လူသားမျိုးနွယ်သည်ထိုအရာများအားဖြင့်အန္တရာယ်ကျရောက်ပြီးဖြစ်မည်မဟုတ်လောအကယ်၍စာတန်ကတကိုးနှင့်ဩဇာအာဏာကိုပိုင်ဆိုင်သည်ဆိုလျင်လူသားမျိုးနွယ်ကဖျားသခင်ကိုစွန့်ပစ်ပြီးတေခြင်းနောက်ကိုလိုက်ပြီးဖြစ်မည်မဟုတ်လောစာတန်ကဩဇာအာဏာသို့မဟုတ်တကိုးမရှိသည့်အတွက်စာတန်လှုပ်သည့်ရှားအလုံး၏အနှစ်သာရနှင့်ပတ်သက်၍ညီတို့ကောက်ချက်ချသင့်သည်။စာတန်လှုပ်ဆောင်သည့်ရှားအလုံးကပရိယေတသက်သာဖြစ်သည်ဟုသတ်မှတ်သည့်သူများရှိသည်။တို့ရာတွင်ဤကဲ့သို့သောသတ်မှတ်ချက်ကတိတ်မသင့်တော်ဟုငါမြင်သည်။လူသားတို့ကိုအကျင့်ပျက်စီးစေသည့်စိုးရုပ်သည့်လှုပ်ဆောင်ချက်များကပရိယေတသက်ပင်လော။စာတန်ကယောဘကိုနှိပ်စက်သည်သူကိုနှိပ်စက်ပြီးဝါမြူရန်အလွန်မင်းဆန္ဒရှိသည်စိုးရုပ်သည့်အာရင်များသည်ပရိယေတသက်မှရရှိနိုင်ခြင်းမရှိပေအတိတ်ကိုပြန်ကြည့်ပါကတောင်ကုန်းများတောင်များတွင်ပြန့်ကျဲနေသည်ယောဘ၏တရိတ်ဆန်အုပ်များသည်ချက်ချင်းပင်ကွယ်ပြောက်သွားခဲ့ကြသည်ယောဘ၏ကြီးမားသည့်စည်းစိမ်သည်ချက်ချင်းပျောက်ကွယ်သွားသည်ဤရာတို့ကိုပရိယေတသက်နှစ်သာရရှိနိုင်မည်လောစာတန်လှုပ်သည့်ရာအလုံး၏သဘောတဘာဝသည်ထိခိုက်ယိုယွင်းစေရန်ကြားဝင်နှောက်ယှက်ရန်ဖျက်ဆီးရန်အန္တရာယ်ပြုရန်ဆိုးယုတ်ခြင်းအန္တရာယ်ပြုရခြင်းမှောက်မိုက်ခြင်းတို့ကဲ့သို့အဖြတ်သဘောများနှင့်ဆက်နွယ်ပြီးထက်တူကြသည်ထို့ကြောင့်မဖြောင်းမဖဲစိုးရုပ်သည့်အရာအလုံးဖြစ်ပေါ်ခြင်းသည်စာတန်၏လှုပ်ရက်များနှင့်ခွဲခြား၍မရအောင်ဆက်နွယ်နေပြီးစာတန်၏စိုးရုပ်သည့်အချက်လက်မှခွဲခြား၍မရပေစာတန်ကမြည်မြပင်စွန့်ထက်ပါစေမြည်မြပင်ရဲတင်ပြီးရည်ရွယ်ချက်ကြီးမားပါစေထိခိုက်မှုများပေးသောသူ၏အစွမ်းမြည်မြပင်ကြီးမားပါစေလူသားကိုဖျက်ဆီးပြီးမြားခေါ်သည့်နိလန့်များကမိမြပင်အတိုင်းတာကျဲပြတ်ပါစေလူသားကိုချင်းချောက်စေခိုင်းသည့်ပရိယေများနှင့်လှဲ့ကွက်များကမိမြပါနှက်နေပါစေသူဖြစ်တည်နေသည့်ပုံစံကိုမိမြပင်ပြောင်းလဲနိုင်ပါစေစာတန်သည်တက်ရှိတစ်ခုကိုတကားမြမဖန်ဆင်းနိုင်ခဲ့ပေအရာအလုံးဖြစ်တည်မှုအတွက်နေရာမသို့မဟုတ်စီးမျက်နှာကိုတကားမြမချပေးနိုင်ခဲ့ပေတက်ရှိဖြစ်စေတက်မဲ့ဖြစ်စေမြည်သည့်အရာဝတ္ထုကိုမျှအုပ်ဆိုးပြီးထိမ့်ချုံနိုင်စွမ်းတကားများမရှိခဲ့ပေ
ကြီးမာလာသည်ဖြင်းကျဲတစ်ခုလုံးတွင်စာတန်ထံမှမွေးဖွားလာသည်လူပုပ်ကိုတယောက်သို့မဟုတ်အရာဝတ္ထုတစ်ခုများမရှိပေသို့မဟုတ်သူကြောင့်ဖြစ်တည်လာခြင်းမရှိပေသူအုပ်စိုးသည်သို့မဟုတ်သူထိန်ချုပ်သည်လူပုပ်ကိုတယောက်သို့မဟုတ်အရာဝတ္ထုတစ်ခုများမရှိပေစံကျင်ဘက်အနေနဲ့သူသည် ဖျားသခင်၏အုပ်ဆိုးမှုအောက်တွင်နေရယုံသာမကပဲဖျားသခင်၏အမိန့်နှင့်ခိုင်းစေမှုများအားလုံးကိုနာခံရသည်ဖျားသခင်၏ခွင့်ပြုချက်မပါဘဲရေတဆက်သို့မဟုတ်ကုန်းမြေပေါ်ကတဲတွင်ကိုထိရန်ပင်စာတန်အတွက်ခက်ခဲသည်ဖျားသခင်၏ခွင့်ပြုချက်မပါဝင်ဘဲဖျားသခင်ဖန်ဆင်းခဲ့သည်လူသားမျိုးနွယ်ကိုမဆိုထားနှင့်စာတန်သည်ကုန်းမြေပေါ်ကပျက်စိတ်များကိုပင်လျှင် ရွှေ့ပိုင်ခွင့်မရှိပေ။ဖျားသခင်၏အမြင်တွင်စာတန်သည်တောင်ပေါ်ကနှင်းပန်းများလေထဲတွင်ပြန်နေသည့်ငှက်များပင်လယ်ထဲကငါးများကမ္ဘာမြေကြီးပေါ်ကပိုးကောင်များထက်နှိမ်ကြသည်။အရာအားလုံးထဲတွင်၎င်း၏တာဝန်သည်အရာအားလုံးကိုအစေခံရန်လူသားမျိုးနွယ်အတွက်အလုပ်လုပ်ရန်ဖျားသခင်၏လှုပ်ဆောင်ချက်နှင့်သူ၏စီမံခန့်ခွဲမှုအစီအစဉ်တို့ကို အစေခံရန်ဖြစ်သည်၎င်း၏သဘောတဘာဝကမိမြပင်အနေဖြင့်ပြုတ်တတ်ပါစေ၎င်း၏အနှစ်သာရကမိမြပင်စိုးရုပ်ပါစေ၎င်းလုံနိုင်သည့်တခုရီးသောအရာကဖျားသခင်အတွက်အစေခံဖြစ်နေရင်ဖျားသခင်နှစ်သက်မြေချက်များကိုပံ့ပိုးရင်း၎င်းတာဝန်ကိုတည်တတ်စွာနှင့်လိုက်နာရမည်ဖြစ်သည်ရှင်းမှာစာတန်၏အနှစ်သာရနှင့်အဆင့်နေရာဖြစ်သည် ၎င်း၏အနှစ်သာရသည်အသက်နှင့်မဆက်သွယ်ထားပေတကိုးနှင့်မဆက်သွယ်ထားပေဩဇာအာဏာနှင့်မဆက်သွယ်ထားပေ၎င်းသည်ဖျားသခင်၏လက်ထဲကကစားစရာတစ်ခုမျှသာဖြစ်သည်ဖျားသခင်ကိုအစီခံသည့်ဆက်တလုံးသာဖြစ်သည်စာတန်၏အကြောင်းကိုအမှန်တကယ်နားလည်ပြီးနောက်လူများပြားကဩဇာအာဏာကအဘယ်အရာဖြစ်သည်ကို နားမလည်သေးပေထို့ကြောင့်ငါပြောပြမည်ဩဇာအာဏာကိုယ်၌ကိုဖျားသခင်၏တကိုးဖြစ်ရှင်းပြနိုင်သည်ပထမဦးဆုံးဩဇာအာဏာနှင့်တကိုးတို့သည်အပြုသဘောဆောင်သည်ကိုတေချာပေါက်ပြောနိုင်သည်အပြတ်သဘောဆောင်သည်မြည်သည့်အရာနည်းမျှဆက်နွယ်မှုမရှိပေမြည်သည့်ဖန်ဆင်းခံသို့မဟုတ်ဖန်ဆင်းခြင်းမခံရသည့်အရာတစ်ခုနှင့်မျှ ဆက်ဆက်ခြင်းမရှိပေဖျားသခင်၏တကိုးကအသက်နှင့်ရှင်သန်တက်ကြွခြင်းရှိသည်မြည်သည့်ပုံစံကိုမဆိုဖန်ဆင်းနိုင်သည်ဤသည်ကိုဖျားသခင်၏အသက်နှင့်ပိုင်းခြားဆုံးဖြတ်သည်ဖျားသခင်သည်အသက်ဖြစ်၏ထို့ကြောင့်သူသည်တက်ရှိတတ္တဝါအလုံး၏အရင်းမြစ်ဖြစ်သည်ထို့ပြင်ဖျားသခင်၏ဩဇာအာဏာသည်ဖျားသခင်၏ နှုတ်ကပတ်တော်တိုင်းကိုတက်ရှိတတ္တဝါအလုံးနာခံရန်ပြုလုပ်နိုင်သည်ဆိုလိုသည်မှာဖျားသခင်၏နှုတ်ကနှုတ်ကပတ်တော်တို့နှင့်အညီတက်ရှိဖြစ်လာပြီးဖျားသခင်၏အုပ်ချုပ်မှုအပြင်အသက်ရှင်ပြီးမျိုးပွားကြသည်တက်ရှိတတ္တဝါအလုံးကိုဖျားသခင်အမိန့်ပေးအုပ်ဆိုသည်နောက်တွင်ပြောင်းလဲရင်ရင်ခြင်းဆိုသည်မှာထာဝရမရှိတော့ပေမြည်သည့်ပုဂ္ဂိုလ်သို့မဟုတ်အရာဝတ္ထုမြတ် ဤယာများမရှိပေဖန်ဆင်းရှင်သာလျှင်ဤကဲ့သို့သောတကူကိုပိုင်ဆိုင်ပြီးထိမ့်သိမ့်သည်ထို့ကြောင့်၎င်းကိုဩဇာအာဏာဟုခေါ်သည်ဤသည်မှာဖန်ဆင်းရှင်၏အတုမရှိခြင်းဖြစ်သည်ဤတိုင်းပင်ဩဇာအာဏာဆိုသည့်စကလုံးဖြစ်စေသို့မဟုတ်ဤဩဇာအာဏာ၏အနှစ်သာရဖြစ်စေတစ်ခုချင်းစီတိုင်းကဖန်ဆင်းရှင်နှင့်သာဆက်ဆက်နိုင်သည် အဘေကြောင့်ဆိုသောလကောင်းသည်ဖန်ဆင်းရှင်၏အတုမရှိသည့်ဝိသေသလက္ခဏာနှင့်အနှစ်သာရ၏သင်္ကေတဖြစ်ပြီးဖန်ဆင်းရှင်၏ဝိသေသလက္ခဏာနှင့်အစင်တန်းကိုကိုးစားပြုသောကြောင့်ဖြစ်သည်ဖန်ဆင်းရှင်မှလွဲ၍မြည်သည့်ပုဂ္ဂိုလ်သို့မဟုတ်အရာဝတ္ထုမြဩဇာအာဏာဟုသည့်စကလုံးနှင့်ဆက်ဆက်၍မရပေဤသည်မှာဖန်ဆင်းရှင်၏အတုမရှိသည့်ဩဇာအာဏာ၏ အတိတ်ပဲကောက်ချက်ဖြစ်သည်
ซาตานดีโชบาโกตะมัดติเมลုံးญาเนจีณีดอเลพะยาทะคินอีขွင့်ปิ่จ่ะมะปาเวเนตูดีโชบาอีโกคันนามะอมวยตะเมียนโกเป็นมะถิเยเวซาตานดีเป็งโกตะบออาภิญซูยုပ်ปิยัสสะดอเลพะยาทะคินกาตูอีอเม่งโกทุบเปลี่ยนปีนอกด้วยซาตานดีพะยาทะคินอีอเม่งโกละขันยามะล้วยปิยวยเฉเสียมะชีรอเป ထို့ကြောင့်စာတန်သည်ရောဘာနှင့်ပတ်သက်ပါကသုံးများကြားရက်ကဝင်ပလူခဲ့သူထိမ့်မနိုင်သိမ့်မရဖြစ်နေတော်လဲဖျားသခင်က၎င်းအတွက်ပြင်ဆင်ထားသည့်အကန့်အသတ်များကိုမမေ့ရဲ့ပေဖျားသခင်၏အမိန့်များကိုမဖောက်ဖျက်ရဲ့ပေ၎င်းလုံးသည့်အရာအလုံးတွင်စာတန်သည်ဖျားသခင်၏နှုတ်ကပတ်တော်၏အခြေခံစည်းမျဉ်းနှင့်အကန့်အသတ်များမှမယိမ်းယိုင်သွားရဲ့ပေ ဤသည်မှာအမှန်တရားပင်ဖြစ်သည်မဟုတ်လောဤအချက်မှာစာတန်သည်ရေဟောဝါဘုရားသခင်၏မြည်သည့်နှုတ်ကပတ်တော်ကိုမဆိုမချိုးဖောက်ရဲသည်ကိုမြင်နိုင်သည်စာတန်အတွက်ဘုရားသခင်၏နှုတ်မှနှုတ်ကပတ်တော်တိုင်းကအမိန့်ဖြစ်ပြီးကောင်းငင်ဘုံနှင့်ဆိုင်သည့်နေရာမှနှင့်ဘုရားသခင်၏ဩဇာအာဏာ၏ဖော်ပြချက်တစ်ခုဖြစ်သည်အကြောင်းမှာဘုရားသခင်၏နှုတ်ကပတ်တော်တိုင်း၏နောက်တွင် ဖျားသခင်၏အမိန့်များကိုချိုးဖောက်သူများကောင်းငင်ဘုံနှင့်ဆိုင်သည့်နေရာမှာကိုမနာခံဘဲစန့်ကျင်သည့်သူများအတွက်ဖျားသခင်၏အပြစ်ဒဏ်ကိုညွှန်ပြနေသည်။စာတန်သည်ဖျားသခင်၏အမိန့်များကို၎င်းချိုးဖောက်လျင်ဖန်ဆင်းရှင်၏ဩဇာအာဏာကိုကျော်လွန်ခြင်းနှင့်ကောင်းငင်ဘုံနှင့်ဆိုင်သည့်နေရာမှာများကိုစန့်ကျင်ခြင်း၏အကျိုးဆက်များအားလက်ခံရမည်ဆိုသည်ကိုရှင်းရှင်းလင်းလင်းသိသည်။ ဤကျိုးဆက်များကမြည်သည့်အရာများနီးပြောစရာမလိုပေ။ဤအရာတို့သည်သူ့အတွက်ဖျားသခင်၏အပြစ်ဒဏ်ပင်ဖြစ်သည်။ယောဘဘောစာတန်၏လုပ်ရမြားသည်လူသားကိုစာတန်ဖြက်စီးခြင်း၏ပုံစံအသေးစားပင်ဖြစ်သည်။စာတန်ကဤအပြုတ်မှုများကိုလှောက်ဆောင်နေသည့်အခါတွင်စာတန်ပေါ်ဖျားသခင်ချမှတ်ထားသည့်အကန့်အသတ်များနှင့် သူထုတ်ထားသည့်အမိန့်များသည်စာတန်လုပ်သည့်အရာတိုင်းနောက်ကအခြေခံစည်းမျဉ်း၏သေးငယ်သည့်ပုံစံသာဖြစ်သည်။ထို့ပြင်ဤအကြောင်းအရရင်စာတန်၏တာဝန်နှင့်အစင်နေရာသည်ဖျားသခင်၏စီမံခန့်ခွဲမှုလုပ်ဆောင်ချက်ထက်က၎င်း၏တာဝန်နှင့်အစင်နေရာ၏သေးငယ်သည့်ပုံစံသာဖြစ်ပြီးယောဘကိုသွေးဆောင်ခြင်းတွင်စာတန်၏ဖျားသခင်ပေါ် အပြည့်အဝနာခံခြင်းကဖျားသခင်၏စီမံခန့်ခွဲခြင်းအလုပ်တွင်ဖျားသခင်ကိုစာတန်ကနည်းနည်းမျှမဆန့်ကျင်ရသည့်ပုံစံ၏သေးငယ်သည့်အပိုင်းသာဖြစ်သည်။ဤအသေးစားပုံစံများကသင်တို့ကိုမြည်သည့်သတိပေးချက်များပေးသည်။စာတန်ပါဝင်အရာအလုံးတွေတွင်ဖန်ဆင်းရှင်ကချမှတ်ထားသည့်ကောင်းငင်ဘုံနှင့်ဆိုင်သည့်နေရာမှများနှင့်အမိန့်ထုတ်ပြန်ခြင်းများကို ကျွန်လွန်နိုင်သည့်သူမြည်သည့်ပုဂ္ဂိုလ်သို့မဟုတ်အရာဝတ္ထုများမရှိပေ။ဤကောင်းငင်ဘုံနှင့်ဆိုင်သည့်နေရာမှများနှင့်အမိန့်ထုတ်ပြန်ခြင်းများကိုဖောက်ဖျက်ရဲသည့်သူမြည်သည့်ပုဂ္ဂိုလ်သို့မဟုတ်အရာဝတ္ထုများမရှိပေ။အကြောင်းမှာဖန်ဆင်းရှင်ကမနာခံသည့်သူများပေါ်ချမှတ်သည့်ပြစ်ဒဏ်ကိုမြည်သည့်ပုဂ္ဂိုလ်သို့မဟုတ်အရာဝတ္ထုများပြောင်းလဲနိုင်ခြင်းသို့မဟုတ် လွတ်မြောက်နိုင်ခြင်းမရှိသောကြောင့်ဖြစ်သည်။ဖန်ဆင်းရှင်သာလျှင်ကောင်းငင်ဘုံနှင့်ဆိုင်သည့်နိယာမများနှင့်အမိန့်ထုတ်ပြန်ခြင်းများကိုတည်ထောင်နိုင်သည်။ဖန်ဆင်းရှင်သာလျှင်ဤအရာတို့ကိုအကျိုးသက်ရောက်မှုရှိအောင်ပြုလုပ်ရန်တကိုးရှိသည်။ဖန်ဆင်းရှင်၏တကိုးကိုသာမြည်သည့်ပုဂ္ဂိုလ်သို့မဟုတ်အရာဝတ္ထုများမကျော်လွန်နိုင်ခြင်းဖြစ်သည်။ဤသည်မှာဖန်ဆင်းရှင်၏အတုမရှိသည့် ဩဇာအာဏာဖြစ်သည်။ဤဩဇာအာဏာသည်အရာအလုံးထက်သာလွန်သည်။ထို့ကြောင့်ဖျားသခင်ကအကြီးမြတ်ဆုံးဖြစ်ပြီးစာတန်ကနံပါတ်နှစ်ဖြစ်သည်ဟုပြောရန်မဖြစ်နိုင်ပေ။အတူမရှိသည့်ဩဇာအာဏာကိုပိုင်ဆိုင်သည့်ဖန်ဆင်းရှင်မှလွယ်ပြီးအခြားဖျားမရှိပေ။ယခုဖျားသခင်၏အခွင့်အာဏာနှင့်ပတ်သက်သောအသိပညာအသစ်ကို သင်တို့ရရှိပြီလော။ပထမဦးဆုံးယခုပြောခဲ့သည့်
ဖျားသခင်၏ဩဇာအာဏာနှင့်လူသား၏အစွမ်းတို့ကြားတွင်ကြွားခြားချက်ရှိသလော။ကြွားခြားချက်ကအဘယ်နည်း အချို့လူများကဤနှစ်ခုကြားတွင်နှိုင်းရှင်စရာမရှိပေဟုပြောကြသည်။မှန်ပေသည်။လူများကဤနှစ်ခုကြားတွင်နှိုင်းရှင်စရာမရှိဟုဆိုတော်လဲလူသား၏အတွေးနှင့်အယူအဆများတွင်ဤနှစ်ခုကိုမကြာခဏဘေးချင်းရှင်ပြီးလူသား၏အစွမ်းကိုဩဇာအာဏာနှင့်မကြာခဏရောထွေးကြသည်။ဤနေရာတွင်အဘယ်အရာဖြစ်နေသနည်းလူများကဤတစ်ခုနှင့်တစ်ခုကိုအမှုမဲ့အမှတ်မဲ့နှင့်မှာတွင်ပြီးအစားထိုးနေကြခြင်းမဟုတ်လော။ဤနှစ်ခုကမဆက်သွယ်ထားပြီ။ဤနှစ်ခုကြားတွင်နှိုင်းရှင်စရာမရှိပေ။တို့ရာတွင်လူများကမတက်နိုင်ကြကြီ။ဤသည်ကိုညီတို့ဖြည့်ရှင်းသင်သည်။သင်သည်ဖြည့်ရှင်းချက်ကိုရှာဖွေရန်အမှန်တကယ်ဆန္ဒရှိပါကတခုတည်းသောနိလမ်းမှာဖျားသခင်၏အတုမရှိသည့်ဩဇာအာဏာကိုတီးပြီးနားလည်ရန်သာဖြစ်သည်။ဖန်ဆင်းရှင်၏ဩဇာအာဏာကိုတီးပြီးနားလည်ပြီးသည့်နောက်တွင်သင်သည်လူသား၏အစွမ်းနှင့်ဖန်ဆင်းရှင်၏ဩဇာအာဏာကိုအတူတူပြောဆိုတော်မူမဟုတ်ပေ။လူသား၏အစွမ်းကအဘယ်အရာကိုရည်ညွှန်းသနည်းရိုးရိုးပြောရလျင်လူသား၏အကျင့်ပျက်စီးသည့်စိတ်တဘောထားစန္ဒနှင့်ရည်ရွယ်ချက်တို့ကိုအကြီးမားဆုံးအတိုင်းတာထိကျယ်ပြန့်စေသည့်သို့မဟုတ်ပြင်းမြောက်စေသည့်စွမ်းရည်သို့မဟုတ်တက်ကြွမှုတစ်ခုဖြစ်သည်ဤသည်ကိုဩဇာအာဏာဟုပြော၍ရသလောလူသား၏ရည်ရွယ်ချက်နှင့်စန္ဒမှာမီးမြပင်ကြီးမားပါစေသို့မဟုတ်အကျိုးများပါစေဤလူသည်ဩဇာအာဏာကိုပိုင်ဆိုင်သည်ဟုမဆိုနိုင်ပေအလွန်အလွန်ပြောရလျင်ဤကြီးမားခြင်းနှင့်အောင်မြင်ခြင်းသည်လူသားကြားတွင်စာတန်ဤရွှေနောက်နောက်ပြုမူဤတာရကတစ်ခုသာဖြစ်ပြီးအလွန်အလွန်ပြောရလျင်စာတန်သည်ဖျားဖြစ်ရန်ဟုသည်၎င်း၏ရွယ်ချက်ကိုပြီးမြောက်စေရန်အတွက်၎င်း၏ဘိုးဘေးကဲ့သို့ပြုမူပြသည့်ဟာသဇတ်တစ်ခုသာဖြစ်သည်။ယခုသင်သည်ဖျားသခင်၏ဩဇာအာဏာကိုအတိအကျအားဖြင့်ညီတို့မြင်သည်နည်း။ယခုဤနှုတ်ကပတ်တော်များကိုမိဒ္ဓဟာယပြုပြီးသည့်အတွက်ဖျားသခင်၏ဩဇာအာဏာနှင့်ပတ်သက်သောအသိပညာအသစ်ကိုသင်ရရှိသင့်ပေပြီ။ထို့ကြောင့်သင်တို့ကိုငါမိမိဖျားသခင်ဤဩဇာအာဏာကအဘေယာကိုတင်ကေတပြုသည်နီဖျားသခင်ကိုရော်တိုင်းဤဝိသေသလက္ခဏာကိုတင်ကေတပြုသလောဖျားသခင်ကိုရော်တိုင်းဤတကိုးကိုတင်ကေတပြုသလောဖျားသခင်ကိုရော်တိုင်းဤအတုမရှိသည့်စင်တန်းကိုတင်ကေတပြုသလောအားလုံးထဲတွင်မြည်သည့်အရာတွေ၌ဖျားသခင်ဤဩဇာအာဏာကိုသင်မြင်ခဲ့သည်။ရှင်းကိုညီတို့မြင်ခဲ့သည်။လူသားကြုံတွေ့သည့်ရာသီဥတုလေးခုတွင်ຫນွေဥရာသီ၊ຫນွေရာသီ၊စောင်းရာသီနှင့်စောင်းရာသီတို့ကြားတဲ့ကပြောင်းလဲခြင်းဏီယာမကိုညီသူပြောင်းနိုင်သည်။ຫນွေဥရာသီတွင်တစ်ပင်များကပူပွင့်သည်။ຫນွေရာသီတွင်သူတို့သည်အရွက်များနှင့်ဖုံးနေကစောင်းရာသီတွင်အသီးသီးကြသည်။ဆောင်ရာသီတွင်အရွက်ကြွေလေသည်ဤနိယာမကိုမြည်သူပြောင်းလဲနိုင်သည်ဤသည်ကဖျားသခင်ဩဇာအာဏာ၏အချက်တစ်ချက်ကိုထင်ဟပ်စေသလောဖျားသခင်ကအလင်းဖြစ်စေဟုပြောသည်နှင့်အလင်းဖြစ်လာသည်ဤလင်းကတည်ရှိနေစေဖြစ်သလောအလင်းကအဘယ်ကြောင့်တည်ရှိနေသနည်းဖျားသခင်နှုတ်ကပတ်တော်နှင့်ဖျားသခင်ဩဇာအာဏာကြောင့်တည်ရှိနေခြင်းပင်ဒီဖျားသခင်ဖန်ဆင်းသည့်လေကတည်ရှိနေစေဖြစ်သလောလူသားရှုသွင်းသည့်လေကဖျားသခင်ထံမှလာသလောဖျားသခင်ထံမှလာသည့်အရာများကိုမိသူကယူဆောင်သွားနိုင်သနည်းမိသူက၎င်းတို့၏နှစ်သာရနှင့်တာဝန်များကိုပြောင်းလဲနိုင်သနည်းဖျားသခင်ချမှတ်ထားခဲ့သည့်နေနေညာဖျားသခင်အမိန်ပေးခဲ့သည့်နေနေညာဤနိယာမကိုမြည်သူကကတိကအောက်ဖြစ်အောင်လုပ်နိုင်သည်နိ
Satan ga igae do lou nai da lo. Tin di nya rim ai phe nya go ne hu ywe tat mat lien bin nya chain ga nya chain mae phit ni mi phit di. Tin i ne sin lou yo lou sin go pyaung le kaung pyaung le nai lai mi. To ya rin tin di nya ne ne i phle boun ni ya ma go pyaung yan ma tat swan bi. I di ma မြည်သူမြမပြောင်းလဲနိုင်သည့်အချက်ပင်ဖြစ်သည်မဟုတ်တလောချင်းသိတကောင်ကိုကုန်းမြေပေါ်တွင်နွားကဲ့သို့လဲထွန်ခိုင်းရန်မြည်သူတက်စွမ်းနိုင်သည်နီစင်တကောင်ကိုမြည်ဖြစ်သွားအောင်ပြောင်းရန်မြည်သူတက်နိုင်သည်နီချက်တကောင်ကိုလင်းယုံငှက်တကောင်ကဲ့သို့ပြန်ဝဲအောင်လုပ်ရန်မြည်သူတက်နိုင်သည်နီဝင်းပလူတကောင်ကိုတိုးတကောင်ကဲ့သို့မျက်စားအောင်မြည်သူလုပ်နိုင်သည်နီမလုပ်နိုင်ပါ ရှိရေကငါတကောင်ကိုချောက်သွေးသည့်ကုန်းမြေပေါ်တွင်အသက်ရှင်အောင်မြည်သူလုံနိုင်သည်နီထိုအရာကိုလူသားတို့မလုံနိုင်ကြပါအဘယ်ကြောင့်မလုံနိုင်ရခြင်းဖြစ်သည်နီဖျားသခင်ကငါတို့ကိုရှေးရဲတွင်အသက်ရှင်ရန်အမိန့်ပေးထားခြင်းကြောင့်ဖြစ်သည်ထို့ကြောင့်သူတို့သည်ရှေးရဲတွင်အသက်ရှင်သည်ကုန်းမြေပေါ်တွင်သူတို့အသက်ရှင်နိုင်မည်မဟုတ်ပေသေသွားမည်ဖြစ်သည် သူတို့သည်ဖျားသခင်အမိန့်ဤအကန့်အသတ်ကိုမကျော်လွန်နိုင်ပေ။အရာအလုံးဤဖြစ်တည်မှုတွင်ဤယာမနှင့်အကန့်အသတ်များရှိပြီးသူတို့အသီးသီးတွင်ကိုပိုင်ဗီဇအသိစိတ်များရှိကြသည်။ဤယာတို့သည်ဟန်စင်းရှင်ကချမှတ်ပေးထားပြီးမြည်သည့်လူသားများပြောင်းလဲ၍ကျော်လွန်၍မရနိုင်ပေ။ဥပမာချင်းသိသည်လူဖွဲ့စည်းနှင့်ဝေဒနာရင်ရှိသည်တော်ရဲတွင်သာအမြဲနေထိုင်လိမ့်မည်လူနှင့်အတူတူနေထိုင်ပြီးလူသားတို့အလုံးလုံးပေးသည့်နွားကဲ့သို့မြည်သည့်ခါများကျိုးနွန်ပြီးတစ္ဆာရှိမလာနိုင်ပေစင်နှင့်မြည်နှမျိုးလုံးကဂရိစံများဖြစ်ပြီးနှမျိုးလုံးကခြေလေးချောင်းရှိကလေကိုရှူသွင်းကြသည့်တတ္တဝါများဖြစ်တော်လဲသူတို့သည်မတူညီသည့်မျိုးစိတ်များဖြစ်သည်ဖျားသခင်ကမတူညီသည့်မျိုးစားများဖြင့် ခွဲခြားထားရဖြစ်သည်သူတို့အသီးသီးတွင်ကိုပိုင်ဗီဇအသိစိတ်များရှိကြသည်ထို့ကြောင့်သူတို့သည်ညီသည့်ခါမျှပြောင်းလဲနိုင်မည်မဟုတ်ပေကြက်ကလင်းယုံကဲ့သို့ခြေနှချောင်းရှိပြီးအတောင်မှန်များရှိတော်လဲလေထဲတွင်ညီသည့်ခါမျှပြန်နိုင်မည်မဟုတ်ပေအလွန်ဆုံးတစ်ပင်ပေါ်လောက်သာပြန်တက်နိုင်လိမ့်မည်ဤသည်မှာသူ၏ဗီဇအသိစိတ်က ပိုင်းခြားတတ်မှတ်ထားခြင်းဖြစ်သည်။ဤအားလုံးကဖျားသခင်၏ဩဇာအာဏာ၏အမိန့်များကြောင်းဖြစ်သည်ကိုပြောပြနေစရာမလိုပေ။ရှင်၏လူသားတို့၏ဖွံ့ဖြိုးတိုးတက်မှုတွင်လူသားတို့၏သိပ္ပံသည်တိုးတက်လျက်ရှိသည်ဟုဆိုနိုင်ပြီးလူသားတို့၏သိပ္ပံဆိုင်ရာရှာဖွေတွေ့ရှိမှုများသည်အထင်ကြီးစရာကောင်းသည်ဟုဆိုနိုင်သည်။လူသား၏ရေးချင်းသည် အမြဲတမ်းကြီးမားလာနေသည်ဟုပြောရမည်ဖြစ်သည်။တို့ရာတွင်လူသားမျိုးနွယ်ကမလုံနိုင်သည့်သိပ္ပံဆိုင်ရာတွေ့ရှိမှုတစ်ခုရှိနေသည်။လူသားမျိုးနွယ်သည်လင်းယံများလင်းယံတင်သင်္ဘောများအက်တံဘုံများကိုပြုလုပ်ခဲ့သည်။လဘော်တွင်လမ်းလျှောက်ခဲ့သည်။အင်တာနက်ကိုတီထွင်ခဲ့သည်။နည်းပညာမြင့်ဘဝနေမှုပုံစံနှင့် နေထိုင်ခဲ့ကြသည်တို့ရာတွင်လူသားမျိုးနွယ်သည်အသက်ရှိသည့်အသက်ရှူသည့်တတ္တဝါကိုဖန်တီးရန်မတတ်နိုင်ပေတက်ရှိတတ္တဝါတိုင်း၏ဗီဇအသိစိတ်နှင့်သူတို့အသက်ရှင်နေထိုင်သည့်နေရာမှာများတက်ရှိမျိုးစားတိုင်း၏တေခြင်းရှင်ခြင်းဆက်ဝန်ဤရာများအလုံးသည်လူသားတို့၏သိပ္ပံပညာနှင့်မဖြစ်နိုင်မထိန်းချုပ်နိုင်ပေဤနေရာတွင် လူသားဤသိပ္ပံပညာနှင့်ညီမျှကြီးမားသည့်အမြင့်ကိုရောက်ရှိပြီးဖြစ်ပါစေ။ဖန်ဆင်းရှင်ဤမိသည့်အတွေးနှင်းမျှနှိုင်းရှင်ရမရနိုင်ပေ။ဖန်ဆင်းရှင်ဤဖန်ဆင်းခြင်းဤစံကျယ်မှုနှင့်သူ့ဩဇာအာဏာဤတကူကိုခွဲခြားနိုင်စွမ်းမရှိပေ။ကဘာမြေကြီးပေါ်တွင်သမုတ်တရားများများစွာရှိသည်။တို့ရာတွင်သူတို့သည်သူတို့၏အကန့်အသတ်ကိုကြော်ပြီး ကုန်းမြေပေါ်ကိုသူတို့ကြိုက်သလိုတခါမျှမလာနိုင်ပေ။ဤသည်မှာ
ဖျားသခင်ကသူတို့တခုချင်းစီဤနေနမိတ်စီးများကိုတတ်မှတ်ထားသည့်အတွက်ဖြစ်သည်ဖျားသခင်မိန်ပေးထားသည့်မြည်သည့်နေရာတွင်မဆိုသူတို့နေပြီးဖျားသခင်ဤခွင့်ပြုချက်မပါဘဲကြိုက်သလိုမလှုပ်ရှားနိုင်ပေဖျားသခင်ဤခွင့်ပြုချက်မပါဘဲအချင်းချင်းစီးမဖောက်နိုင်ပေဖျားသခင်ကပြောမှသာလှုပ်ရှားနိုင်သည်သူတို့မြည်သည့်နေရာကိုသွားသည်မြည်သည့်နေရာတွင်နေသည်ကိုဖျားသခင်၏ဩဇာအာဏာအားဖြင့်ပိုင်းခြားသတ်မှတ်သည်ရိုးရိုးရှင်းရှင်းပြောရလျင်ဖျားသခင်၏ဩဇာအာဏာဆိုသည်မှာဖျားသခင်ပေါ်တွင်မူတည်သည်ဟုဆိုလိုသည်ဖျားသခင်သည်တခုခုကိုမြည်သောလုပ်မည်ဆိုသည့်ပေါ်တွင်ဆုံးဖြတ်သတ်မှတ်ရန်အခွင့်ရေးရှိပြီးသူဆန္ဒရှိသည့်နိလန်တိုင်းပြည့်မြောက်သည်အရာအလုံးဤနိယာမကဖျားသခင်ပေါ်မူတည်သည်လူသားပေါ်ရင်မူတည်ခြင်းမရှိသကဲ့သို့လူသားကပြောင်းလဲ၍လည်းမရပေလူသား၏အလိုဆန္ဒနှင့်မရွှေ့နိုင်ပေတို့ရာတွင်ဖျားသခင်၏အတွေ့များဖျားသခင်၏ဉာဏ်ပညာဖျားသခင်၏အမိန်တို့နှင့်ပြောင်းလဲနိုင်ပြီးဤသည်မှာမြည်သည့်လူသားများမငင်းဆိုနိုင်သည့်အချက်တစ်ခုဖြစ်သည်ကောင်းကင်ညီကြီးနှင့်ရာအလုံးစัจကြဝလာကျဲများပြည့်နေသည့်ကောင်းငင်နှစ်တနည်းရာသေးဥတုလေးခုလူသားကမြင်နိုင်သည့်အရာများနှင့်အမြင်နိုင်သည့်အရာများစသည်တို့အလုံးသည်အမှားယွင်းစိုးစင်းများမပါဘဲဖျားသခင်၏ဩဇာအာဏာအောက်တွင်ဖျားသခင်၏အမိန့်များနှင့်ညီဖျားသခင်၏ပြည့်ညတ်ချက်များနှင့်ညီဖန်ဆင်းခြင်းအစ၏နိယာမရနှင့်ညီတည်ရှိသည်လယ်ပတ်သည်ပြောင်းလေသည်မြည်သည့်လူပုဂ္ဂိုလ်တယောက်သို့မဟုတ်အရာဝတ္ထုများ၎င်းတို့၏နိယာမကိုမပြောင်းလဲနိုင်ပေသို့မဟုတ်သူတို့လေပတ်လှုပ်ရှားသည့်ရှိရင်ဆွဲလန်းကြောင်းများကိုမပြောင်းလဲနိုင်ပေဖျားသခင်၏ဩဇာအာဏာကြောင့်၎င်းတို့ဖြစ်တည်လာကြပြီးဖျားသခင်၏ဩဇာအာဏာကြောင့်ပျက်စီးလိမ့်မည်ဤသည်မှာဖျားသခင်၏ဩဇာအာဏာတသက်ဖြစ်သည်ဤမြလောက်ပြောပြီးဖြစ်သည့်အတွက်ဘုရားသခင်၏ဩဇာအာဏာသည်ဘုရားသခင်၏ဝိသေသလက္ခဏာနှင့်အစင်တန်း၏သင်္ကေတဖြစ်သည်ကိုသင်ခံစားနိုင်သလားဘုရားသခင်၏ဩဇာအာဏာကိုဖန်ဆင်းခံသို့မဟုတ်ဖန်ဆင်းခြင်းမခံရသည့်အရာများကပိုင်ဆိုင်နိုင်သလားဤအရာကိုတုပနိုင်သလားဟန်ဆောင်နိုင်သလားသို့မဟုတ်လူပုဂ္ဂိုလ်အရာဝတ္ထုသို့မဟုတ်ပစ္စည်းတို့နှင့်အစားထိုး၍ရနိုင်သလားဖန်ဆင်းရှင်၏ဝိသေသလက္ခဏာသည်အတူမရှိပေသင်သည်ဖျားအများကိုကွယ်သည့်ဝါဒ၏အယူတိုင်းမလိုက်နာသင်စာတန်၏အရေးချင်းနှင့်စွမ်းတို့သည်လူသားတို့ထက်ကြီးမားတော်လဲ၎င်းသည်လူသားကမရရှိနိုင်သည့်အရာများကိုလုပ်နိုင်တော်လဲစာတန်လုပ်သည့်ပေါ်တွင်သင်မနာလိုခြင်းသို့မဟုတ်အားကျခြင်းဖြစ်စေထိုအရာများကြောင့်သင်မုန်းခြင်းသို့မဟုတ်ယွန်းရှာခြင်းဖြစ်စေသင်သည်ထိုအရာကိုမြင်နိုင်စွမ်းရှိသည်ဖြစ်စေမရှိသည်ဖြစ်စေစာတန်ကမြည်မြရရှိနိုင်သည်ဖြစ်စေသို့မဟုတ်လူမြည်မြမြများသူ့ကိုကိုးကွယ်ရန်ပါစားထားရန်လှည့်စားနိုင်သည်ဖြစ်စေသင်စာတန်ကိုမည်သို့တတ်မှတ်သည်ဖြစ်စေစာတန်၌ဖျားသခင်၏ဩဇာအာဏာနှင့်တကိုးရှိသည်ဟုသင်ပြော၍မရပေဖျားသခင်သည်ဖျားသခင်သာဖြစ်သည်ကိုသင်သိရမည်ဖျားသခင်တပါးတည်းရှိသည်ထို့ပြင်ဖျားသခင်သာလျှင်ဩဇာအာဏာရှိပြီးအရာအလုံးကိုထိန်းချုပ်ရန်အုပ်စိုးရန်တကိုးရှိသည်ဆိုသည်ကိုသင်သိရမည်စာတန်ကလူသားများကိုလှည့်စားနိုင်သည့်ရည်ချင်းရှိသည်ဖျားသခင်အတွင်ဟန်ဆောင်နိုင်သည်ဖျားသခင်ကပြုလုပ်သည့်နမိတ်လက္ခဏာများနှင့်အံ့ဩဖွယ်ရာများကိုတူပါနိုင်သည်ဖျားသခင်ကဲ့သို့စင်တူသည့်အရာများကိုလုပ်ခဲ့သည့်ဆိုယုံနှင့်ဖျားသခင်ကအတူမရှိမဟုတ်ပေဖျားများအများပြားရှိသည်သူတို့တွင်အနှဲငယ်ကြီးမားသည့်သို့မဟုတ်သေးငယ်သည့်အစွမ်းများရှိကြသည်သူတို့ကင်ဆောင်သည့်တကိုယ်၏အတိုင်းတာကကွဲပြားမှုများရှိသည်ဟုသင်သည်မှားယွင်းစွာယုံကြည်တော်သည်သူတို့ရောက်ရှိလာသည့်စီစဉ်တိုင်း
သူတို့၏အသက်အရွယ်တို့နှင့်ညီသူတို့၏ကြီးမြတ်မှုကိုသင်အဆင့်သတ်မှတ်လိမ့်မည်။ဖျားသခင်ပြင်ခြားဖျားများရှိသည်ဟုသင်သည်မှားယွင်းစွာယုံကြည်ပြီးဖျားသခင်၏တကိုးနှင့်ဩဇာအာဏာသည်အတုမရှိမဟုတ်ဟုသင်ထင်မြင်လိမ့်မည်။အကယ်၍သင်တွင်ဤကဲ့သို့သောစိတ်ကူးမျိုးရှိပါကဖျားသခင်၏အတုမရှိခြင်းကိုမသိမြင်ပါကဖျားသခင်သာလျှင်ဩဇာအာဏာကိုပိုင်ဆိုင်သည်ဟုမယုံကြည်ပါကထို့ပြင်သင်သည်ဖျားအများကိုးကွယ်သည့်ဝါရအတိုင်းသာလိုက်နာပါကသင်သည်ဖန်ဆင်းခံများ၏လူညံ့လူဖျင်းတစ်ယောက်ဖြစ်ပြီးစာတန်၏ပြာရုပ်စစ်စစ်ဖြစ်ကာလုံးဝဆိုးယုတ်သည့်ပုဂ္ဂိုလ်ဖြစ်သည်ဟုငါပြောမည်ဤနှုတ်ကပတ်တော်များကိုပြောပြီးသင်တို့ကိုအဘယ်အရာအားငါသင်ကြားနေခြင်းဖြစ်သည်ကိုသင်တို့နားလေသလားမြည်သည့်ချိန်မြည်သည့်နေရာဖြစ်စေသို့မဟုတ်သင်ဤနောက်ကြောင်းကမြည်သို့ပင်ဖြစ်စေသင်သည်ဖျားသခင်ကိုအခြားပုဂ္ဂိုလ်အရာဝတ္ထုသို့မဟုတ်ပစ္စည်းများနှင့်မယောထွေရာဖျားသခင်ဩဇာအာဏာနှင့်ဖျားသခင်ကိုယ်တော်တိုင်၏အနှစ်သာရတို့ကမြည်မြပင်မသိနိုင်မချင်းကပ်နိုင်ဘူးဟုသင်ခံစားရသည်ဖြစ်စေစာတန်၏စကလုံးများနှင့်လှုပ်ဆောင်ခြင်းများကသင်၏အယူဆကြံစီတွေးတော်မူများနှင့်မြည်မြပင်ကိုက်ညီပါစေထိုအရာများကသင်ပေါ်မြည်မြပင်စိတ်ကြည်နှံ့မှုပေးပါစေမမိုက်မဲနှင့်အယူဆများကိုမယောထွေနှင့်ဖျားသခင်၏တရှိမှုကိုမငင်းပယ်နှင့်ဖျားသခင်၏ဝိသေသလက္ခဏာနှင့်အစဉ်တန်းကိုမငင်းပယ်နှင့်ဖျားသခင်ကိုတကားအပြင်သို့တွန်းထုတ်ပြီးတင့်နှလုံးသားထဲတွင်ဖျားသခင်ကိုအစားထိုးရန်နှင့်တင်ဤဖျားဖြစ်စေရန်အတွက်စာတန်ကိုမခေါ်ဆောင်နှင့်ဤကဲ့သို့ပြုလုပ်ခြင်းအကျိုးဆက်ကိုတင်စင်စားတွေးတော်နိုင်စွမ်းရှိသည်ဆိုခြင်းမှာယုံမှားပွေရာမရှိပေ။လူသားမျိုးနွယ်သည်အကျင့်ပျက်စီးပြီးဖြစ်တော်လေ။ဖန်ဆင်းရှင်ဤဩဇာအာဏာဤအချုပ်ချာအာဏာအောက်တွင်အသက်ရှင်နေထိုင်စေရှိသည်စာတန်သည်လူသားမျိုးနွယ်ကိုနှစ်ထောင်ပေါင်းများစွာကြောင်ဖျက်ဆီးနေသည်စာတန်သည်ပြောပြ၍မရနိုင်သည့်မကောင်းမှုများကိုဖြစ်ပေါ်စေခဲ့သည်မျိုးဆက်တစ်ဆက်ပြီးတစ်ဆက်ကိုလှည့်စားခဲ့သည်ဆိုးရုပ်သည့်ပြစ်မှုများကိုကဘာတွင်ကျူးလွန်ခဲ့သည်လူသားကိုနှိပ်စက်ခဲ့သည်လှည့်စားခဲ့သည်ဖျားသခင်ကိုစန့်ကျင်ရန်သွေးဆောင်ခဲ့သည်ဖျားသခင်၏စီမံခန့်ခွဲမှုအစီအစဉ်တို့ကိုထိခိုက်ပျက်ပြားစေသည့်ဆိုးရုပ်သည့်အပြုမှုများကိုထက်ခါတလဲလဲကျူးလွန်ခဲ့သည်တို့ရာတွင်ဖျားသခင်၏ဩဇာအာဏာအောက်တွင်အရာအလုံးနှင့်တက်ရှိတို့သည်ဖျားသခင်ချမှတ်ထားသည့်စည်းမျဉ်းနှင့်ညမာများအားဖြင့်ဆက်လက်ရှင်သန်ကြသည်ဖျားသခင်၏ဩဇာအာဏာနှင့်နိုင်ရှင်လိုက်လျင်စာတန်ဤဆိုးဝါးသည့်သဘောနှင့်တောင်းကျမ်းမှုတို့ကအလွန်အကြီးတန်သည်အလွန်ယွန်းစရာကောင်းပြီးဆက်ဆုပ်ဖွယ်ကောင်းသည်အလွန်သေးငယ်ပြီးအားနွယ်သည်ဖျားသခင်ဖန်ဆင်းခဲ့သည့်အရာအလုံးကြတွင်စာတန်သည်ရှောက်လန်းတော်လဲဖျားသခင်အုပ်ချုပ်သည့်လူများအရာဝတ္ထုများပစ္စည်းများတွင်ပြောင်းလဲမှုအနည်းငယ်ကိုပင်မပြထမ်းနိုင်ပေနှစ်ထောင်ပေါင်းချို့ကုန်ဆုံးပြီးနောက်လူသားမျိုးနွယ်သည်ဖျားသခင်ချပေးသနာခဲ့သည်အလင်းနှင့်လေကိုနှစ်သက်ခံစားစေပင်ဖြစ်သည်ဖျားသခင်ကိုရော်တိုင်းမှုတ်သွင်းခဲ့သည်ဇီဝအသက်ကိုရှူသွင်းစေပင်ဖြစ်သည်ဖျားသခင်ဖန်ဆင်းခဲ့သည်ပန်းပွင့်များငှက်များငားများနှင့်ပိုးမွှားများကိုနှစ်သက်ခံစားစေဖြစ်ပြီးဖျားသခင်ပေးအပ်ခဲ့သည့်အရာအလုံးကိုနှစ်သက်ခံစားစေဖြစ်သည်နေနေညသည်အချင်းချင်းအဆက်မပြတ်နေရယူနေစေဖြစ်သည်ရာသီဥတုလေးခုသည်ယခင်ကဲ့သို့ပင်ပြောင်းလဲနေစေဖြစ်သည်ကောင်းငင်တွင်ပြန်နေသည့်ငန်းများသည်ဤဆောင်းရာသီတွင်ထွက်ခွာကြပြီးနောက်နှစ်ຫນွေဥတွင်ပြန်လာစေဖြစ်သည်ရေထဲကငါးများသည်သူတို့၏အိမ်ဖြစ်သည့်မြေများနှင့်အင်းအိုင်များကိုမြည်သည့်အခါမျှမစွန့်ခွာပေပဇင်းရင်ခွဲများသည်နွေရာသီနေ့ရက်များတွင်ကျေလောင်စွာသခြင်းဆူကြသည်
Mia Terin she di Bay Miaga, Sang Ujadi Rin, Le Nitu, a Chami Tito Tiso Nijadi. Nan Yadi, Nan O Pier Suzi Jabi, Cleo Miaga, Titan Nitan Jadi. Chen de Mamma Naga, a male like Chen Apian Tishi di. The Menji Miadi, Mian Nip Bambu Miama, Shang Pay Matwabi. A Ja Alone Ma, Tashi Tatawa Musa Trukwa bi bian la di. Pi nao, bian trukwa ja bian di. Mian si tamay duen duen, piang le mu miya zwa pipo ni di. To ya rin, ma piang le di ya ma, thru yi biza se miya ni, shen tan jati ni yi, ni ya ma miya bin pi di. Thru di, piyad khen yi tau ban mu ni, chwe mwe mu ao duen, a ta shen ya di. Mimi ro yi biza se miya go, မြည်သူများမပြောင်းနိုင်ပေမိမိတို့၏ရှင်သန်ရက်တည်းစီမင်းများကိုမြည်သူများမဖြစ်စီနိုင်ပေအရာအလုံးကြရင်နေထိုင်သည့်လူသားမျိုးနွယ်သည်စာတန်အပြင်ပျက်စီးပြီးလှဲစားခြင်းခံရတော်လေလူသားသည်ဖျားသခင်ပြုလုပ်ထားသည့်ရေဖျားသခင်ပြုလုပ်ခဲ့သည့်လေနှင့်ဖျားသခင်ပြုလုပ်ထားသည့်ရာအလုံးကိုဆွံ့လွတ်နိုင်ခြင်းမရှိပေလူသားသည် ဖျားသခင်ဖန်ဆင်းခဲ့သည့်ဤနေရာတွင်နေထိုင်ပြီးပွားများစေဖြစ်သည်လူသားမျိုးနွယ်၏ဘီဇာစိတ်များကမပြောင်းလဲပေလူသားသည်မြင်နိုင်ရန်အတွက်သူမျက်လုံးကြားရန်အတွက်သူ၏နာများစဉ်းစားရန်အတွက်သူ၏အုံနှောက်နားလည်ရန်အတွက်သူ၏နှလုံးသားလမ်းလျှောက်ရန်အတွက်သူ၏ချောင်းနှင့်ခြေဘဝအလုံးလုံးရန်အတွက်သူ၏လက်များ စသည့်အီယာများကိုအားကိုးစေပင်ဖြစ်သည်ဖျားသခင်၏ထောက်ပံ့မှုများမပြောင်းမလဲပဲရှိနေမှုကိုလက်ခံနိုင်စေရန်လူသားပေါ်ဖျားသခင်ချပေးသနာခဲ့သည့်ဗီဇာအသိစိတ်များဖျားသခင်နှင့်လက်တွဲလှုပ်ဆောင်ရန်အတွက်လူသားအသုံးပြုသည့်စွမ်းရည်များမပြောင်းလဲပေဖန်ဆင်းခံတူ၏တာဝန်များကိုထမ်းဆောင်ရန်အတွက်လူသားမျိုးနွယ်၏စွမ်းရည်များသည်မပြောင်းလဲသေးပေ လူသားမျိုးနွယ်၏ဝိညာဉ်ရေးရာလိုအပ်ချက်များမပြောင်းလဲပေသူတို့၏ဇင်းမြစ်များကိုရှာဖွေရန်အတွက်လူသားမျိုးနွယ်၏ဆန္ဒသည်မပြောင်းလဲပေဖန်ဆင်းရှင်၏ကယ်တင်ခြင်းကိုလူသားတို့တောင်းတခြင်းကမပြောင်းလဲပေအီယာများသည်ဖျားသခင်၏ဩဇာအာဏာအောက်တွင်နေထိုင်သည့်စာတန်ကဖြစ်ပေါ်စေသည့်သွေးစွန်းသည့်ပျက်စီးမှုများကိုခံခဲ့ရသည့်လူသားမျိုးနွယ်၏လက်ရှိအခြေအနေများဖြစ်သည် လူသားမျိုးနွယ်သည်စာတန်၏ဖိနှိပ်မှုကိုခံရတော်လဲဖန်ဆင်းခြင်းအစကအာဒံ၏ဧဝါရုကဲ့သို့မဟုတ်တော်ပေထို့အစအသိပညာတွေးတောကြံစားခြင်းခံယူချက်စသည့်ဖျားသခင်ကိုယံမူလိုသည့်ယာများနှင့်ပြည့်နေပြီးစာတန်၏စိတ်တော်ထားနှင့်ပြည့်နေသည်ဖျားသခင်၏အမြင်တွင်မူလူသားမျိုးနွယ်သည်သူဖန်ဆင်းခဲ့သည့်ရခင်ကလူသားမျိုးနွယ်ဖြစ်နေစေပင်ဖြစ်သည် လူသားတို့သည်ဖျားသခင်၏အုပ်ဆိုးခြင်းနှင့်ဂိုင်းတွယ်ခြင်းကိုခံနေရစေဖြစ်သည်ဖျားသခင်ပြင်ဆင်ထားသည့်လမ်းကြောင်းတွင်အသက်ရှင်နေထိုင်စေဖြစ်သည်ထို့ကြောင့်ဖျားသခင်၏အမြင်တွင်စာတန်၏ဖျက်စီးခြင်းကိုခံရသည့်လူသားမျိုးနွယ်သည်လှုပ်ရွာနေသည့်အစာအိမ်နှင့်နှေးကွေးသည့်တုံ့ပြန်မှုများနှင့်ရခင်ကဲ့သို့မကောင်းသောသည့်မှတ်ဉာဏ်များနှင့်အနှဲငယ်အသက်ကြီးလာပြီးအညစ်အကြေးတို့နှင့်ဖုံးလွှမ
ဒီမှာဖရာသခင်ကယ်တင်ရန်ရည်မှန်းထားသည့်လူသားမျိုးနွယ်ဖြစ်သည်။ဤလူသားမျိုးနွယ်သည်ဖန်ဆင်းရှင်ဤခေါ်တန်ကိုကြားရန်ဖန်ဆင်းရှင်ဤအတန်ကိုကြားရန်သာရှိပြီးဤအတန်ဤအရှင်မြတ်ကိုရှာရန်သူသည်မတ်တပ်ရက်ပြီးအပြေးလွှားပြုလုပ်လိမ့်မည်။ဤလူသားမျိုးနွယ်သည်ဖန်ဆင်းရှင်ဤပုံတရံကိုကြည်ရန်သာရှိပြီးသူသည်သူ့ကိုယ်သူ ဖရာသခင်ထံတွင်အနှံ့ယံတွက်အားလုံးကိုဂရုမစိုက်တော့ဘဲအကြာအားလုံးကိုစွန့်လွှတ်ပြီးဖရာသခင်တို့အမိမိဤဘဝကိုပင်ချပေးလိမ့်မည်။လူသားမျိုးနွယ်၏နှလုံးသားကဖန်ဆင်းရှင်နှလုံးသားကလာသည့်စကားများကိုနားလေသည့်အခါတွင်လူသားမျိုးနွယ်သည်စာတန်ကိုညှင်းပယ်ပြီးဖန်ဆင်းရှင်ထံပါသို့လာလိမ့်မည်။လူသားမျိုးနွယ်သည်သူ၏ကိုယ်ခန္ဓာကအညစ်အကြေးများကိုလုံးဝစေးကြောပြီးသည့်အခါတွင်
phan zin shin yi, thao pan jin ni, chwe mwe jin go, nao da jen ya shi di ka rin, lu da miu nwe yi man nyan no di, piang le gao mo la mi pye bi, yi chen nwe, lu da miu nwe di, phan zin shin yi, o so mu ao go, a man de ge piang la le mi.